ราแบบဟုတ်တယ်ကိုတောင်းကြီးရပါဘတ်တံဘူးကဒီနေ့မခတ်ဖြစ်ဘူးကိုဘတ်တံအမခတ်ဖြစ်သူအကြောင်းမျိုးမျိုးကြောင့်ဘူးမင်းကလည်းဒီနေ့တော့ကမလူအားလေးနဲ့မင်္ဂလာပါလို့ကိုမင်းကကန်သားတဲ့အကိုကြီးဟိုဘက်ကန်သားဘရားကောင်လေးတွေကျွန်တော်လည်းမသိဘူးအမကဟိုဘက်က2ကိုဒီဘက်က3ကိုကိုမျိုးတာဝန်ရှိတဲ့သူတွေဘယ်လိုခေါ်ရမှာလဲကိုရဲစခန်းဟောတာကိုမျိုးတာဝန်ရှိသူတွေခေါ်သွားတင်မြေကိုမျိုးတာဝန်ရှိတဲ့သူတွေခေါ်ရရဲစခန်းခေါ်မှာရဘာသာတရားလို့ဘာသာကိုလက်ထိတ်ခတ်ပေးပါဆိုပြီးပြောမှရမယ်အတတိုးခြေပွဲပြတ်သွားတဲ့ကိုအောက်တဲကိုဒါဖလားပွဲဒီလိုတောင်ကြီးဒီပအိုးပေါ့တိုင်းသားပွဲဖြစ်လာတယ်我们包完通白边家里面哦我们闽南的文看里边我们闽南的文家里这个吃到哪里了ကိုမင်းကဖိုက်တာမဟုတ်ပါဘူးကိုမင်းကအလဲတိုင်းမှာစကဘလူးလေးကလဲဝင်ထိုးပေးလိုက်ဖိုက်တာလုပ်လိုက်ဆော့နာဖီဒူမာရဲ့ဒူကောင်းမှာရောကောင်းထဲတို့လည်းရှုံးထွက်တက်သွားရေကိုကပလူးလေးတို့လည်းအခုဒါရှုံးထွက်ခတ်နေရကိုအခုပဲပြီးရတာရှုံးထွက်ခတ်တာကိုကိုမင်းကဝင်ရမှောက်မှာပဲရမှာကွကြော်ကွကြော်အလုံးမလုံးနော်ချင်းမွေးလိုက်ကြည့်နေနော်ကွကြော်ဘဘကချက်ပေါ့မို့ကိုကန်တာဆိုသူနားရွာဖြစ်နေမယ်ကိုจบป้องหมูกูชื่อกูอามไปบาเน่ลูกคุณน่ะชิ้นลงน่ะไต่ตัวดอกก็แน่ว่ะชิ้นลงเลยละကချင်လို့ဘယ်မဖြစ်ဘယ်မဖြစ်ဘူးကိုအဲ့ဒါဘောတဲ့တော့အုပ်စုမတက်ဖန်နေမှာသူတို့လူအုပ်ကြီးနေကအုပ်စုမှမဟုတ်ပထမစုပါရအောင်မှာ
都是那十厘米钢带的，对了。当你妈妈过。喂哪里？喂哪里？喂哪里？我收费的，把那做那玩意买呀。买个，好不个？哎。好不个？哎，我们那个是苦难点么？怎么样？就是我飞没得毛乌了，我没有对飞大毛包，我今天有比较难了，比较难的是啥？我明年的呀，过掉个考的时候，今天得难了，我讲都都当都没有铺路，那今天我考上呢，今天来啦来啦个。把比如说都都来我批路样好比较都几位的行就能讲的收路样好就能来哪来就能够绝对能收不了就能欠他的过去怎么说就绝对能收嘛好的好的可能几位收了底下爱的基金的收入都是也不坏的过法的后边个设计的把个省的11对啊我们快乐啊我们要亲哥哥比你们来来几个我们都亲了拜托你可不如屁托啊打不一出来吧，别来来乱瞄，咱俩不要那么包，边路都都看你着，乱瞄都没修，乱边呢。打底哦，我把个刚刚干了呢，我们都不算，叫那顶的是墓碑来没过。长沙的朋友们批斗过，过明年烧烤得表了呀！都叫我们爹都一样，都明个家，俺这真好开嘛了。后后边个 40， 过明年个 50。好的，我公民面那听嘛都小米呢，啊，亲客比那么几多？哎，你刚刚的百里多呢？我不敢背下来，我干马路，干马路都标了，我就那么丢过。对嘞。好的，我那里阿提多啊，机会过，我讲我讲我。哎，我后边个十号这边个十七号票多啊 ，70-60。我前年那江山我没票不过，没票到，我看马路第一家的标标嘛，不是江明不叫没看票到过。四大的，四大的，这样的，这不让那样可吧？咱那边没嘞，你现在不要咱那边的片嘛啦都。下几多？没得多少喽，下几多？哎，刚过来呗。
当地的保温过92哦，有地啊没呀嘛？断地皮咋一个？断地个雕骨花是多里面？泡面。我们也多点个不露耶。哎，不对了。我们都不会来，都不会来玩玩的，我管你差不了。呵呵，我比较留下欧尼家娃的捧你手表。我真的不会讲，我们表姐那个有皮头。格不勒油呢，罗吧？都拿不着出来了嘛，谁用不呢？不但呢，我们吃豆腐，前里边干嘛吃豆腐的？叫你往家买过。我小时候在搞的瓜大秧哎，这嘛个？家里不爱干，把路边端来走了，搁清理也没扫了，我这个。我那生活啦嘛，第六方面都生活一刻比较吧，咱们出来了，我们都有。你那少年说的好比。那欧苏嘛，没对，我都包的，然后都趁都对不，都瓜打都对不明啊，都瓜打嘛，跟西米一样嘛么。哎，他想出来不？他想出来，想到欧苏叫完，想出来的片的。你要这么个打，后面一百分的来了，后面高嘞。
まがファイプはこういうのにね、まどばおかみゃก็เนี่ยกูไม่รู้เนี่ยเนเน่ลิงยีอ่ะกูไม่ใช้มาปี่บอกดาตุถ่าเว้ยกูไม่อ่ะพินยาอ่ะပြောไม่ได้เนี่ยฉันก็ก้านแน่ปวยแล้วหล่นไปบาเลยกูก้านแน่ปวยเลยสรอกကျွန်တော်ကောင်းတဲ့ပွဲကြောင့်ကျွန်တော်ခွင့်ဖွင့်ပေးတယ်ကိုကျွန်တော်ကမကောင်းတဲ့ပွဲတွေကြောင့်ကျွန်တော်တိတ်မလွှင့်ဘူးကိုကိုမင်းကဟိုဘက်ကနေခုအလဲမှာရက်နံပါတ်6ကိုအမတ်ကအခုဒီဘက်က5နံပါတ်ဟိုဘက်က6မှာปกติเว้ยก็ชิมะกูมี6หมัดกูมา6หมัดกูมีญาติยัวดูดีบาเปียดูว่าป่วยไม่คับผิดกูเองดิญาติเจ๊ป่วยชี้เลยแม้กูจนแล้วมูซาบีดีกวนมาแม้ดิญาติเจ๊ขัดแม้กูเจ๊ป่วยจนกองนกองเตะโบตอนเซนเนี่ยกระปูเลียวเตะไปโบชื่อแหกูไม่รู้ว่าผิวหอดเด้อครับเนี่ยอืมเออดิบ่แม่นถั่วออกมากูอ่ะกูอ่ะ6แม่7แม่ขึ้นนี่กู7แม่1ขึ้นตัวไปบัตรมวยไม่ปี้ดอกกูบัตรมวยไม่คับผิดกูเองหอดเด้อโหบักก็2หยกแท้ขัดนี่อ่ะอะมาไอ้ชิ้นสะเท่งเนาะยะเลยกูอ่ะဒီဘက်က11ဟိုဘက်က8ကပူးကမ5ဦးခင်ဗျတော်စင်5နေလို့9 11ခင်ဗျကိုရွှေဦးအကောက်ကကိုကျွန်တော်အကောက်ကတော့ကျွန်တော်လူပြည့်နေရထင်တယ်ခင်ဗျကျွန်တော်မှာအကောက်က friend 9000ဖြစ်တော့ကိုတို့အားနာလို့ရောလက်ခံတော့လေအကိုတို့ရမှာမဟုတ်ဘူးကိုအတောင်မှကျွန်တော်မပြောတာပါခင်ဗျာနော်တမျိုးမထင်နဲ့ကျွန်တော် friend 9000ပြည့်နေတော့ကျွန်တော်အမှားပဲရမှာမဟုတ်လို့ပထမပွဲကကိုမင်းတို့နိုင်သွားတယ်ခင်ဗျာ11 off ဖြစ်သွားပြီခင်ဗျာမှတ်ပြန်ကြောက်သွားပြီလား11 off ဖြစ်သွားပြီအားတဲ့ဆရာလေးဘုရားအားတဲ့တို့နိုင်သွားတယ်တော်တင်တဲ့ကပ်ဘလူးနဲ့လေသူတို့ဒီမှာတရားလူကြီးကြည့်ကျင်တယ်ဆိုပြီးခတ်ပေးတာခင်ဗျာကိုအားတဲ့တို့ကတတ်တာမို့သူတို့ပထမဆုံးယူမှာလေဘလူးတက်လာမင်းညာသူတို့လူစင်ရပထမဆုံးယူဖို့လာတဲ့ဟာတောင်ကြီးတမောင်းခွင်းမှာကိုအာဒင်းနဲ့ပြောင်းစရာမို့ကိုပြောင်းရတော့မှုန့်ရရအာဒင်းနဲ့ကြောင်းစရာကိုအကွာတားမို့ကိုရှုံးထွက်ကိုရှုံးထွက်ကိုအခုဒီဘက်က17ကိုမင်းတို့က14ဟုတ်ပါတယ်နော်ခင်ဗျတောင်ကြီးကန်သာလူတွေဖြစ်ပါမှာခင်ဗျចောင်းဆရာជីបွဲရတော့ဒီမှာတဲလို့မရဘူးကိုခတ်တဲ့သူတွေကအနေတန်းနေများတော့ចောင်းဆရာជីបွဲတဲလို့မရဘူးအခုကုံမင်းတို့က16မှတ်ဒီဘက်က17မှတ်ကိုကုံမင်းတို့နှစ်ပွဲပြတ်နိုင်မှုများသွားပြီကိုကိုရွှေဦးဆိုအကောက်ပဲပြောဆိုတော့ကိုအနည်းဆုံး A4 တစ်ယောက်လောက်တော့ယူထားကို
ကိုကျွတ်ရေး A4 တွေ့ရယူတာဘောပင်ကိုမြန်မြန်ကိုင်းတာစကြိတ်တွေကစော်အောက်ပြောရမှာလားအခုလက်ရှိစော်အောက်ကိုပြောရမှာလားစီမီမော်ကိုဒါရှုံးထွက်ခတ်နေတာလို့ကိုအခုကว่าคอมเมนต์อ่ะ18ဒီဘက်က12ဘတ်တန်နဲ့ပွဲမဖြစ်ဘူးတော့အကုန်လုံးပဲเนาะဘတ်တန်နဲ့ပွဲမဖြစ်ပါဘူးမနေ့ပြန်လည်းမဖြစ်ဘူးဒီနေ့လည်းမဖြစ်ဘူးခင်ဗျာဟိုဘက်ကမခတ်ပါဘူးပလာတာစပယ်ကလည်းဆိုတော့ကျွန်လည်းမသိဘူးခင်ဗျာအော်တော့ဒီ22ကုမင်းအတန်မတည့်ဘူးခင်ဗျာအတန်ထွက်တယ်အေးလို့အတန်ပြောင်းနေပထမဆုံးက10သိန်းထင်တယ်ကိုကပလူထိုင်းအောင်ပြန်မလာတော့ပါဘူးတဲ့ UI ခင်ဗျနှစ်ပွဲလုံးနဲ့ကိုမင်းတို့နှစ်ပွဲပြတ်နိုင်သွားပါကိုကတူတူပွဲရတော့ကြောင်းမယ်ကိုခုနှစ်ပွဲမြောက်လားမသိဘူးခင်ဗျဒီဟာအခုမှဟိုဖြစ်ကိုမင်းတို့ควอเตอร์ตัดသွားပြီเอออารมณ์มั้ยเอ๊ะน้องเมย์เซฟอยู่ทุกรอบแข่งอ่ะมั้ยอารมณ์มั้ยตะตาง